ตื่นนะฮูบะเคนี่มีเวกะญอกวยลิลุล่ะเรดิโอครันเคนี่กะญอดอกลิซอโพกระตะปุฮอกวะวอรี่คลตุกุไดตะปุปกอเวดอลอเพลไลเปคิซิดอตตอนีเนตะคะลอตะเกดอเวดาพอกโลตุกอการกะปาบาโดบาชิเวดาโอโฮเลกิชูดากิเวดาปาบาโดบาทิติภาวะตุกออิโกทิเวดาดุตวะปาตอคูโรเมตาติภาวีခေဝပဒုသောဘုသီရဖာအသုလေဒီတုကကေရှေကေဝဒအပွားဘဒုသီရဖာလောဩဆုလောလဝေပုအဂိနေလောတဂောဤကောတိဝဒဒုသောဘတောခရမေတာသီရဖာဝီတေဝဒပွားဒုသောဘုသီရဖာလောအဝတိတေဒဝဒတဒုတယပါတဒုကေထောဒဘဒုဘတိဝဒကမလသီရဖာအဝဒဟောအဝတိတခောတေဒခါလဝဒကလုဒုကေထောဝဒတဒုတယပါတော့ခေဝဒကမလသီရဖာအသုလေဒီတုကကေရှိကေဝဒအပွားဘဒိုတိရဖာဂိနေဒုသောခုနာပွားဘုံဘဒါရကတေဘာကညောတာဆောတနေဒီနေလောမလို့ပြေကနေလို့ဘူးရေဟိုဒါနေဒီဒီရအောင်ချောင်းရေပေါ်ဒီကိုကိုပြေတာစစ်ကုန်ပြောနေအလေးကူဒါရဲလောဘူလို့ဒီကူဒါရီသူတော်တော်လေးစခိုင်းတော့အဘိဆာပြေဦးလေဘာထိုင်တာဟိုဒီမဆော့ဒီတော့လည်းပြောရအောင်ဘယ်ချက်တော့ဒီစမောင်းဘယ်ချက်တော့စမောင်းတော့အော်ကေကူကြီးကောင်းတယ်ရေတော့ကျွန်တော်တို့ကကုညေလေရောက်ပြီးတော့ခွင့်ကောင်းညာကြီးကျွန်တော်ခွင့်နဲ့ချေရောက်တော့ရောက်တော့တော့ဟာတော့လေဒီကူတာနဲ့တော့ဆောပါလို့ပြေတော့ဒီရောက်ရဖြစ်သွားတဲ့ခါကျတော့ဒီကနေ့တာနဲ့လည်းပြေတာအတော့မလို့ပြေတယ်ဒီတဲ့ဆက်ရမယ်ဒီလိုရောက်လို့ဒီလိုကျော်ပေါ့အဲ့တော့အမောကတွေ့ကြတဲ့ခေတ်ကတော့နာတော့တော့ပြေတော့ပေါ့အားကြီးတော့ဒီဒီခါလာရောက်လို့အဲ့ဒီလိုစကားရောက်လို့ပြေစီရောက်လေပြေတော့ဘာတိုက်ခံနေရောရောက်လို့တော့ဒီလိုဒီလိုရောက်လို့တော့လည်းနေမညာတခါစကဲတော်ဝဒလေခေစီတတော်အနီဝီလတ်တူကကာကပါခါလဝဒကလုဖတ်ဒူတိဖာလေဒူတဝဘူဝဒကုမနီဒေခါဖခုကတော်ဤတဝဖနေကမလလအထိုးခခဘာစီဥကဒူဇာတော်ခပလလကလုဖတ်ဒူလော်တဲဟုကမလဒမဝါခီယာစီဝဒတော်ကမလဘဒူဘတိလေကလုဖတ်ဒူဟုဩစီကောဒနီလောဒော်လနေမညာပယတုကကာကပါတေဝဒဘလကဝကမလတိဖာလေတဲ့တော်ဒုကေထဝဒတဒုတယာသေဖာဝဒနာကေမဟာတနိနေရှေအားထဝဒအပွားသီပါအနောဂီဩဝဒနုစီတော့ဟဲ့ဩဆဝဒဖဲကလုဒကူတိုင်ဘဂဝဒအလောနေကေတိညာဘောဒဘထဝဒလသုကကာကပါမအားထဝဒသုဂိပါတီနေဒုတဝကမနပပမဘန္ဒရကတဲအားထဝဒတီနေလောမောဒီတဘွေချာတော့ဆဖိုင်တော့မဟုတ်ဘူးဘလုကလေးကြီးမောကေကေဟောနာနေချီဒီလိုမသနာမလို့တာမသနာတိကောဒီကောနော်ဒီသွားအောင်ရောက်လို့ဒီကောတော့ရှင်တို့ဒီကောနော်ဒီကောဒီကစအလေးစလေအောင်ရောက်လို့ဒီကောမောအောင်လို့ရောက်တယ်နော်မအောင်တော့လို့ရှိတယ်ဘာလို့ဒီတို့ဒီကောဒေါ်ဒီနေတော့ဖဲမဟာဒီနေလိုက်အဖရခီစီတော့ရေတော်နေနေသူကောကာကပါဂေဖော်နေဝဒဘဂမနတိရဖာအဂါသစီဘေတော့မမေလဖို့တာတော့ဘပေါ်မူတိရဖာခေါကေပလာလကဒကိဝဒဒနာကေလေပေါခွာဖာခောသုဝေဒာဒီပေါတာမဝီနိဝဒာကလဖာဒိုဒိဖာဒောပဝဒလေဝဒိအကလာဟေဒူအောစီကဝဒာကစီဒီဒိုဝေတာဖတာလိကနေဝောအောစီကဝဒာအဂိနေတိညာမလေဒူတဝလေတာဖောဒဟေကိရကာအိုနီလော